အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ရတီ entertainment ကနေပြီးတော့စံကေတာတွေဇမ္မာတန်ဆွမ်းမှုအတွက်ဘယ်လိုပြုပြင်ထိန်းသိမ်းရမလဲဆိုတော့ health treatment အစီအစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒီ blog လေးကိုရတီ entertainment နဲ့အတူတူ Diana Beauty Hair Studio နဲ့ Moral Rain Hoy တို့ကကူညီတင်ဆက်သွားတာဖြစ်ပါတယ်ရှင်အားလုံးပဲကြည့်ရှုပေးကြပါအောင်နော်အမလေးခမီးကိုအရင်ဆုံးဥယျာဉ်ကြောင်းစစ်ပေးမယ်ဟာနော်ဥယျာဉ်စစ်ပြီးလို့ရှိရင်ဥယျာဉ်ကြောင်းအတွက်လိုအပ်တဲ့ step treatment လုပ်ပေးမယ်ဒုတိယမှာပေါ့နော် procedure အကောင်းဆုံးပါမယ်ဒုတိယ procedure ပြင်တတိယ procedure အကြောင်းသပင်သားလေးတွေပို့ပြီးတော့ပြန်ပြီးတော့ဆောင်းလာအောင်နည်းနည်း6နေရာလေးပြန်ပြီးဆိုးဆိုးစစ်ပေးလေးပြန်ဖြစ်သွား healthy လေးဖြစ်သွားအောင်အမလုပ်ပေးမယ်အဆင့်3ခုလုပ်ပေးမယ်နော်ဒါနော်ဟုတ်အရင်ဆုံးအမကခမီးကိုဥယျာဉ်ကြောင်းစစ်ပေးမယ်နော်အော်တမီးဒီမှာလည်းကြည့်လို့ရတယ်နော်တမီးရဲ့ဥရေကြောင်နော်အခုဆိုရင်ဒီမှာဆိုရင်ဒါတမီးရဲ့သပင်ဆေးပေါက်ဟုတ်ဒါဆေးပေါက်ဟုတ်နော်အေးဆေးပေါက်မှာဆိုရင်ဒါလေးကမြင်နေရတယ်လားဟုတ်ဟုတ်ဒါကြောင့်ဒါဥရေကြောင်ရဲ့အစီပေါက်နော်အစီပေါက်ဖိတ်ပြီးတော့ဆေးပေါက်ကိုအမြင်ရတယ်အမီးလောက်ပြီးသွားတဲ့အချိန်ကျတော့ဆိုရင်ဒီအဝလို့ဒီဆေးပေါက်ကြီးလေးပေါ့နော်ဒီကအားလေးကဒီကြီးကြီးလေးနဲ့တက်တက်ပါတယ်ဟောင်းလောင်းလေးညာမဟောင်းလောင်းညာတဲ့သဘောကသူက ready to accept the nutrition ပေါ့နော်အမြင့်တေးရလည်းမရှိတော့ဘူးပြီးတော့ nutrition ကိုစောင့်နေကြတဲ့အဆင်ပြေဖြစ်တဲ့ဆိုတဲ့သဘောမျိုးဒါကစံတွင်းဒါစံတွင်းပေါ့နော်ဒီကတော့သပင်ရဲ့သပင်อ่ะဒီကတော့ဒီနေရာတွေကကြတော့အမတို့ကဒါဥယျာဉ်ကြပေါ့ဒီဥယျာဉ်ကြမှာလေတမီးတမပြုတ်လားဒါလေးမြင်ရဆိုတော့အဲ့ဒါလေးကဒီဥယျာဉ်ကြအမြင့်အကြီးလေးဥယျာဉ်စိတ်ကအစီလည်းဖြစ်နိုင်တယ်ခန္ဓာက deposit တွေလည်းဖြစ်နိုင်တယ်မဖြစ်နိုင်ကြရတော့အများကြီးပဲအများသောအားဖြင့်တော့အဲ့အဲ့ခန္ဓာကတပုတ်စအနေငယ်ရှိမယ်ပြီးသွားလို့ရှိရင်အစီပေါ့နော်ဒါရောက်သမီးရဲ့အစီဟုတ်ဟုတ်ဒီဖိုက်ဆိုလားဒါကအရာဆိုးတာတော့အရာလေးအရာလေးဖြစ်နေတာဒါတော့ဒီကဒီကကိုယ်ရဘာမှမဖြစ်တာလေဘာကျင်ဟဲနေရဘာကျင်ဟဲနေရဆိုရင်အရာကအမေရပေါ့နော်ဆိုဒါကတော့ဖြစ်ရနေတာဟုတ်သေးခန္ဓာကကြည့်ทีนั้นรู้สิกาเมกาติดหาในเนี่ยก็ตัวไลท์ทรานสแปเรนซีเนี่ยติติยี้ขึ้นเนี่ยใช่ป่ะไอ้ตัวอะล่ะบอกมั้ยคือรู้สิทะเบียนเนี่ยติติเกยอ่ะป่วนตัวละป่ะป่ะเดี๋ยวจะบาเจนให้ตัวก็ตึกๆดูดูขึ้นเลยฮะทะเบียนอ่ะช่างแน่อ่ะดิดาก็ทรีทเมนต์ลงมาป่ะเนาะเนมาเลยทะเบียนอ่ะจ้ะတော့อสีเนเน่เล็กถั่วเลยทะเบียนอ่ะส่วนเนี่ยแล้วก็เนาะครับครับอ่ะคืออุเยจาอสีถั่วได้อุเยจาตื่นที่มาอภา6เลยเนาะไอ้แต่จังโหมาดิอุเยจาอสีจันทร์เอาตักกาไอ้ทริทเมนต์นี้อิงสะหลุดเลยเนาะสแกปทริทเมนต์นี่ป่ะอะมาก็ดิทีทรีไวเลยครับต้องไปเลยเนาะทีทรีไวเลยอ่ะเลยทะเบียนทะเบียนแค่อุเยป่ะเนาะอุเยยาด้วยตามเลยตัวจะดิอุเยจะมาชื่อเลยအင်းရဲ့ကြည့်လို့လည်းသင်ပြင်းစင်လည်းနောက်ပြီးပါလို့ရှိရင်အစီကဏ္ဍလည်းတက်ပါရဲ့နောက်ပြီးတော့အရင်လည်း relax ဖြစ်တယ်အမျိုးအဲ့ဒီဟာစိတ်ထက်ပြီးအဲ့ဒီဆေးကိုဒီညှပ်သွားအောင်လို့ပေါ့နော် massage လုပ်ပြီးတော့ဝင်သွားအောင်ပေါ့နော်အပေါ်မှန်တော့ဒီ GDP ပြာပေါ့သူက instrument တစ်ခုပဲပေါ့နော် instrument အကြောင်းလေကန်ဒီဦးရကြမှာပြက် plus circulation ပေါ့နော်အဲ plus circulation ကောင်းလို့ပြရမဟုတ်လက်တွေနဲ့လှုပ်ထားတဲ့ဆာလို့ဆိုရင်တော့ဒီဟာလေးနဲ့လှုပ်တတ်တဲ့ဆိုတော့သူ့ရဲ့အတွေ့အထိကဒီဒီမှာရှိနေတဲ့ဟာလေးကဒီသဘင်နတ်ကျော်လေးကနှုတ်လုံးလိုက်တယ်လို့ဖြစ်သွား relax လေးဖြစ်တယ်အာ at the same time မှာဒီဝင်လဲဝင်လဲပေါ့နော်
มาอุ้ยเปล่า analyze แล้วเตะนับว่าลูกชิ้นอุ้ยเปล่าตัวนี้เต้นดอเร่ sculpture มาเลยแล้วไปแล้วเขาทุกผู้อาภาลูกด่าเลยความมีละแล้วว่าลิก็เตะทรีมันก็เตะทรีมันเลยแล้วไปใช่ไหมใช่ส่งมาแล้วเนาะค่ะแล้วไปแล้วปะไอ้ที่มาเลย sculpture มาจากเราอุ้ยเปล่าสีแดงนะนับว่าลูกชิ้นอุ้ยเปล่าพักถ่ายบอกจะเป็นจุดด่าอะไรอีกตัวเก่าหน่าบ้างใช่นับว่าลูกชิ้นเราcollagen treatment มาเราขอตัว collagen treatment บ่ใช่เอ้าล่ะเราจะเป็นตาเลวสู้ๆเปียงๆนี่เนี่ย healthy look นี่เพียงตามมาบ่เนาะตามจ้ํามาในสเปนนี่เพียงลงไปได้บ่ใช่ညီမကတော့မီးထရတယ်နော်ပြီးတော့လုတ်တာတွေတအားများတယ်အယောင်ဆိုးတယ်အယောင်နေပေါ့နော်အဲအယောင်နေချွတ်တယ်ကောက်တာတွေများပြီးတော့အိမ်မှာဆုပ်ပြတ်တက်ဆိုပြင်ညာဆုပ်ပြတ်တက်လဲတော့ကောအိမ်မှာလိုက်ရှာရင်းနေပေါ့နော်အားဟိုဘာ review ကလည်းကောင်းတယ်ဒီမှာဆိုအားဆက်သွယ်ပြီးတော့အမရှိကိုလာခဲ့တာလာခဲ့ပြီးတော့ cocktail treatment လုပ်တာပေါ့နော်အဲ့ရအဲ့ cocktail treatment လေးကလေမမေးသေးပဲနဲ့ပြောလိုက်တာအရင်မှုေးပြီးတော့လေအရင်တကယ်တကယ် cocktail လေးလိုပဲဒီလားမှုေးလေးအမနဲ့လည်းတူတယ်မှုေးလေးနဲ့အရင်ကောင်းတယ်အခုတော်တော်လေးကိုလေအစင်လည်းပြည်တယ်အရင်လာတော့အခု confidence ကအပြည့်အမပထမဦးဆုံးလုပ်တာပထမဦးဆုံးကတော့လေအေးအေးလေးဒုတိယလေးကိုပို့ကြိုက်တယ်ဒီ D3 နဲ့ D3 ကအနံလေးရောအဲ့ဒီပေါ့အေးအေးလေးပေါ့ပေါ့ပါပါဘာမှမလုပ်ခင်ပါနဲ့အဲ့ treatment နှစ်ခုလုပ်ပြီးတဲ့အချိန်မှာတော်တော်ပေါ့ပေါ့ပါပါဖြစ်သွားအဲ့ပြီးတော့နှိပ်တာနှိပ်တာအမကတော့ဟိုအဆင် medium နဲ့လုပ်ပြီးတယ်လို့ပြောတယ်တကယ်တည်းကကျတော့နော်ဟို basic လည်းရှိအောင်မှာဟုတ်လားအမ basic ကလည်းနည်းဖို့ပို့ပြီးတော့ light ဖြစ်တယ်အဲ့ဆိုရင်ဟိုတကယ်ချင်းထဲမှာလည်းပေါ့နော်အနှိပ်မခံနိုင်တဲ့သူတွေဆိုရင်လည်းအဆင်တော်တော်ပြည့်ရဲ့အဲ့အမျိုးလေးသဘောကျကြောက်မှပြောတာတွေးလိုက်တယ်ကြားလိုက်တယ်အဲ့အမှန်ဆုံးပဲဇပင်ဆိုတာပထမဦးဆုံးပဲညနာအထက်ဇပင်ကပထမဦးဆုံးလို့ပဲကိုကသတ်မှတ်တယ်ဘာလို့ဆိုမင်းကလေးတွေတော်တော်များများဇပင်သာအဓိကထားပဲပြောတော့ဒါပထမဦးဆုံးကတော့မှညနာလို့ပြောကြတာတကယ်တကယ်တဲ့ site လေးမှာအပြည့်မင်းကလေးတွေဇပင်လောက်ကြတယ်ဇပင်ကိုပေါ့နော်အဲ့လိုအလှပြင်ညတယ်တကယ်တကယ်တဲ့ဇပင်ကိုအဲ့လိုစိုးတာတွေထက်ပေါ့နော်စိုးပြီးသွားရင်လည်း treatment လေးယူတာပါနော်အဲ့လိုမျိုးလေးပေါ့ကိုကဇပင်ကမကောင်းဘူးလို့ရှင်ကိုလိုချင်တာကြီးလုပ်လို့မရဘူးဟုတ်တယ်အဲ့ဒါကြောင့်ဇပင်ကဒါအလှပထမပေါ့နော်ပထမလို့ပဲညီမလည်းသတ်မှတ်ကြတာနော်အဲ့တော့ရဲ့ယူစားချက်ပေါ့သူများနဲ့လည်းတူချင်ပါတော့တူပါတော့ဟုတ်တယ်ဟုတ်တယ်တော်များများသပြင်းမဲလာကြတာများမိန်းကလေးတွေရာလေမိန်းကလေးတွေအတွက်ကတော့ဟုတ်တယ်ဆိုလို့ရှိရင်လည်းတော်များများဘာမှမလိုတော့မျက်ခုံးလေးစိုးနှာခမ်းနီးလေးနေရည်လေးစိုးလိုက်ရုံပဲအဆင်ပြေပါဟုတ်ဇပင်းကလည်းအခုနောက်ပိုင်းမှာပေါ့နော်မိန်းကလေးတော်များများမှာဗာဂျင်ထဲဆိုတာမရှိသလားပဲလေအကောင်လုံးကအနည်းဆုံးတော့ဇပင်းကဖြောင်းနေသူစိုးမှာပဲစိုးကြတဲ့သူတွေကများလာတယ်အဲ့လိုအမျိုးမျိုးပြော trend တွေပေါ်လာတဲ့အနောက်ကိုအမားတို့ကလိုက်ရင်လိုက်ရင်နဲ့ကိုဇပင်းလေးလှအောင်လုပ်ကြတယ်ဒါပေမဲ့အဲ့လိုဇပင်းကိုလှအောင်လို့ chemical တစ်ခုခုထိလိုက်တဲ့နောက်ပိုင်းမှာဇပင်းကလှတာနဲ့အတူပျက်စီးခြင်းဆိုတာလည်းပါလာတယ်ရှင်ဘလောက်ပဲကောင်းတယ်ပဲဆိုလေဘလောက်ကောင်းတဲ့ပစ္စည်းပဲတုံကက်မီကယ်ပါတဲ့အတွက်ကြောင့်လို့ဇပင်ကပျက်စီးပါတယ်မပျက်စီးဘူးဆိုတာကတော့အမတို့ဒါဟိုဒါညတို့လို့ဖြစ်မှာပေါ့နော်အဲ့လိုပျက်စီးတဲ့ဇပင်တွေကိုပြန်ကောင်းအောင်လို့တော့တမီးကိုခုနပြောတဲ့ treatment လေးကိုလုပ်တင်တာပေါ့နော်ဇပင်သားအတွက်ကောင်းမဲ့ treatment ဥယျာဉ်ပြားနဲ့အတွက်ကောင်းမဲ့ treatment လေးအချို့တွေကြောင့်မလုပ်ချင်ရအောင်နော်ဇပင်အရောင်မဲ့ဆိုချင်တဲ့ကောက်ပဲကောက်ချင်တယ် treatment ပိုင်းကျတော့မလုပ်ချင်ဘူး treatment လုပ်လိုက်လို့ရှိရင်ဇပင်ကဒီကြောင့်လည်းဥစိုးကျွန်းကြည့်အောင်ဆိုဆိုပြပြလေးနဲ့ဆိုဆိုဆွဲလေးဖြစ်ပါ look ကမတူတော့ဘူးလေဟုတ်တယ်တကယ်နော် luxury လေးဖြစ်ပါဟုတ်တယ်ဟုတ်တယ်အဲအမအနေနဲ့ကတော့ဇပင်လေးရေလဲလှခြင်းနဲ့ဇပင်သားလေးရေလဲကောင်းခြင်းနဲ့ចမ်းចမ်းမမလေးနဲ့လှဖို့အတွက်ဆိုလို့ရှိရင်တော့အမဆိုင်အောင်လာဖို့ဖိတ်ခေါ်ပါတယ်
ฟีลนี่ก็ดีไซน์ဝင်လိုက်တာနဲ့မိသားစုလို့ဖြစ်တယ်မိသားစုလေးတစုပေါ့เนาะအစ်စ်မိသားစုလေးရတယ်လို့မျိုးဖြစ်တယ်ပြီးတော့ဒီမှာလဲပေါ့เนาะဟို treatment တွေကအရင်ကောင်းတယ်အဲနှိပ်တာအစကိုရောနှိပ်တာအကြိုက်ဆုံးပဲဟိုပြီးတော့ cocktail treatment အစပေါ့เนาะတကယ်တန်းကကျန်းမာရေဖို့ပေါ့လူတွေကကျန်းမာရေခန္ဓာကိုယ်မှာကျန်းမာဖို့အဓိကဒီလုပ်ကြတယ်အဲ့တော့သဘင်လုံးလဲကျန်းမာဖို့တန်ဆွမ်းဖို့ဆိုရင်ဒီဒိုင်နာကိုအားခဲ့ပါလို့ recommend ပြပါတယ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါဒီမှာလေးဒီနေ့လုပ်တဲ့ treatment လေးလဲဆင်ပြေအောင်ကြိုက်တယ်မှာသဘင်ရှိစရင်လေးလဲမှာညှက်ထားရတာပဲညီမလေးကျေးဇူးတင်တယ်ကျေးဇူးပါအမောက်လည်းကျေးဇူးတင်ပါတယ်ဟုတ်ပါ